ဟိုပါလေအမေကိုလေလမ်းထိပ်ကဖနာချုပ်တဲ့ဆိုင်ပါလေဒီဖနာလေးအက်ခဲ့ပြီပါသမီးရဲ့ဟိုဟိုထိတ်တစ်ဖက်ဆုံးလမ်းနေလို့နော်သမီးနော်ဟုတ်ပါ့နော်အေးသမီးကိုအမကျွန်တော်ပြန်လေးထုတ်ရှင်တော့ဟုတ်တယ်ခဏချက်ဟုတ်ဟိုခဏကတစ်ဖက်သုံးတန်နေရလဲဟုတ်ဟိုတစ်ဖက်ကို200ကျမယ်ဟုတ်ရပါတယ်အခုလိုချင်နေဆိုရင်တော့စောင့်ကွာလိုက်နော်မစောင့်တော့ညနေရုံးပြန်ပါပဲလာလိုက်တော့မယ်ဟုတ်ပြီအဲ့ဒါဆိုပြီးနော်အဲ့ဒါဆိုညနေချိန်လာလိုက်နော်ဟုတ်ဟုတ်ဖဏလေးရပြီ哦ရပြီဟုတ်ဟုတ်哦200ပဲပြီပါဟုတ်မနေ့ကပြောတော့တစ်ဖက်ကို200နောက်ဖက်ကို400ကျမှာဆိုဟုတ်တယ်ဟိုညီမရဲ့ဖဏတစ်ဖက်ကပျောက်သွားလို့လေ